ထိုက်ရောက်ကြောင်းရမေယာငါပစ္စည်းလူကျင်လို့ငါ့ကိုတေချောင်းကြံ့ယုံနေမကဘူးဟောဒီကငါသားပါမင်းဒုက္ခပေးရကောအဲ့ဒီဒုက္ခပေးထားတဲ့အကျွေးတွေမင်းပြန်ဆက်ဖို့အစင်းနဲ့ဖြစ်မလားငါသမီးပဲပါလေသူနဲ့မဆိုင်ဘူးလုံးဝမဆိုင်ဘူးငါကိစ္စငါနဲ့မဆိုင်နဲ့သူ့ကိုလွတ်ပေးလိုက်ကောလက်စားတတ်တော့ကြက်တရေမရှိတဲ့ဂျပန်အလိုတော်ကြီးရဲ့သားနဲ့လာပြီးအချိန်ဖြုံးနေတာပေါ့လေမင်းမင်းဘယ်လိုပြောလိုက်တာမင်းရဲ့ဖေကလူရောမှာမင်းရဲ့လူရောမှာရဲ့သားငါရဲ့စိတ်ထဲတော့အယောင်ဆိုးခဲ့တာဟိုကောင်မမင်းရဲ့အဖေဦးကျော်ကောင်အယောင်ဆိုးတယ်လို့ရှိမှနှလုံးသားအယောင်ပြောင်းနေတာကြောက်တုံးနေတော့မကွာတွန်းလာမြိုင်းနဲ့တဲ့သေးရဲ့ဟဲ့ဟာခါနှလုံးသားကြောက်တုံးမဟုတ်ဘူးလူအဒီရွာပြင်မှာတယောက်တည်းလာပြီးဒုက္ခခံနေတာမေတ္တာဆင်တစ်ခုလေးရှာငူကြီးဆိုရဲအကောင်ကိုတွေ့ရတင်းချိုင်ဓာမဆိုင်အရှင်နဲ့မိရှုတတ်ပြစ်ချင်တယ်ဗျာကျုံနဲ့ယူကန်နေမိချက်ကိုဒီကောင်ခိုးပြေးတယ်ကျွန်တော်ရှင်သာတော့မဆုံးဘူးဗျာရှက်လေးရှက်လေးလွတ်တဲ့ငါကြီးပြန်မှာပါရဒီကောင်ဒီရောနားမှာမရှိတာအဖက်အတွက်မင်္ဂလာသတင်းကောင်းတယ်မိချက်စားပေမင်းကလေးကိုယူလို့ရပါတယ်ငါသာပဲမင်းကလေးမင်းရောလိုချင်လဲပြော